တရားကိုကြည့်အောင်ဘယ်လိုလန့်ပြီးတည်ရခေါင်းဘယ်လိုမော့ပြီးတည်ရအဲ့တောင်စိတ်ပြီးမသေးဘူးလို့အဲ့လိုဝါနူး ထိုင်လိုက်ပြီးဆိုရင်ပေါ်ပြန်ထား ပေါ်ပြန်မတမရနိုင် ဟုတ် ပြန်မရနိုင် အခုဆရာမတော့ဒီနေပြီးတော့တကုန်းကိုရောက်ရှိနေပါတယ်ခုနေပြီးတော့တကုန်းမှာစီနေအောင်ကြောစစ်တောက်တက်တာပါလေဒီလိုမျိုးပါဖြစ်တဲ့ဆရာမလည်းကြည့်လို့အားလုံးဖြစ်ပေါ်ပါတယ် သမီးနာမည်လေးကဘယ်လိုခေါ်လဲ တော့ဝင်ပါ အတက်ကရော ဆက်နေ 14နှစ်သမီးဒီမိမိဆရာအောင်ကျော်စေးကြလေဘယ်လိုယောဂဖြစ်လို့စားဖြစ်သွား မြေညီတော့ကြောင်းသွားနေနေညီတော့တပြေးပြေးနဲ့မျက်စိကြီးကြိုက်လာပြီးတော့ကြောင်းနေခဏခဏပြက်တယ်လက်ရည်ကြပြီးတော့မျက်လုံးမှိတ်ပြီး ဟုတ် နှိမ့်နေတာသမီးကဟိုစာကြည့်ရများလားဖုန်းကြည့်ရများလား စာကြည့် စာနာတော့စာကြည့်ရများဟိုဖြစ်တာဘယ်လောက်ကြာရင်အယောဂဖြစ်တာ တော်တော်ကြာသွားပြီ ဟုတ်လားအဲ့ဒါမျက်ရည်ကူကြီးကြာတဲ့ခါကျတော့စာမလုပ်နိုင်ဘူး ဟုတ်မလုပ်နိုင်မလုပ်နိုင်ဘူးကြောင်းကြလဲတင်မောသိပ်ပြီးမမြင်အောင် အဝေးကနေမမြင်အောင်စာမမြင်အောင် ဟုတ်ရတင်များပြီးတော့ဒီဘက်ကတက်လုံးဒီဘက်နှိမ့်နေတော့ ဘယ်ဘက်ချမ်းမျက်လုံးပေးနေသွားတမီးအခုဘယ်တန်းလဲ ခုနတန်းညလုံးမေတော့မမြင်တော့ဆိုကြောင်းပြည့်ရင်နဲ့တခြားဆေးတောက်တော့လည်းမရ မရဘူးတခြားစိတ်တောက်လို့မတက်တာဘူးအဲ့နဲ့ဒီမိစရာအောင်ဆိုစင်းကိုစတောက်ကြရတာ ဆေးတောက်ပြီးတော့2လလောက်လာမသိဘူးအဲ့လောက်ကြောက်တော်တော်သိတာ သိတာ အဲ့လိုတောက်နေချင်းကမျက်ရိုးတွေလည်းမကိုက်တော့ဘူး မြင်ရည် မျက်ရည်လည်းမကြတော့ ဘယ်လိုနေသေးတော့ခု ဘယ်လိုမှမနေတော့ ဘလို့တော့မျက်ရုံးလည်းမကိုက်တော့ မကိုက်တော့ မျက်ရည်ဘူးတော့ မကြတော့ မကြတော့အဝေးရောစာတွေပါမြင်ရ မ ပြီ ရတော့တယ် အခုမြင်ရတော့ဟုတ် ပုံမှန်ပြန်ဖြစ်သွားတယ်စာရီပါကြာရင်လည်းမကြည့်နိုင်ဘူးအဲ့လိုလူတရားကိုကြည့်အောင်တော့ဒီလိုမော့ကြည့်ရမော့ကြည့်ရစေကနေလည်းစုံနာတယ်စေးတွေလည်းစုံနေအဆင်မပြေဘူး ဟုတ်ကဲ့ရှင် အခုကျတော့မှဒီစေးလေးတောက်လိုက်တော့မှအဆင်ပြေပြီးပုံမှန်နိုင်ပြီးပြန်ဖြစ်သွားတယ် ပြန်ဖြစ်သွားတာဟုတ်ကဲ့ဟုတ် ၄လလောက်ရှိမယ်နဲ့တူတယ်တော့ကြာသွားပြီ တော့ကြာ ပြီးတော့မျက်ရည်ဘူးလေးကြာ စားတယ် သက်သာဖြစ်တော့အเจ้าမှာမျက်ရိုးတွေလာကြိုက်လာပြီးတော့မျက်ရည်ပေါက်တွေကြတော့မနေနိုင်တော့ဘူးအဲ့လိုမျိုးမနေနိုင်တော့နေလိုက်တော့အိမ်လိုပြန်သွားတော့အမေကဆေးပေါင်းစုံတိုက်ခဲ့တော့ဆေးပေါင်းစုံတိုက်တော့လည်းမတက်တာဘူးဒီမိစင်ကိုတောက်မှတိုင်းဆေးကိုတောက်မှတက်တာဘူးအဲ့လိုထိုင်လိုက်ထားလိုက်ပြီးဆိုလဲတချို့လူတွေဆိုလဲလူငယ်ပိုင်းတွေလို့ထားလိုက်ထားတယ်တမီးကဘာဖြစ်တော့မသိဘူးအဲ့လိုဖြစ်တော့ထိုင်လိုက်ထားလိုက်တာလည်းအဆင်မပြေဘူး ဒူးနာ ဒူးနာရဲ့ပုံစံအာယုံကြောရအာနေသွားတယ် ကြောတွေအားနေသွားတဲ့ပုံစံပေါ့။ तू ကဆရာမရဲ့အရင်တော့ကတော့ तू ကမျက်လုံးက तू ကလူတရားကိုကြည့်ရင် तू ကဒလူမှုံပြီးတော့ဒလူလှန်ကြည့်ရဒလူကြည့်ရလှန်ပြီးတော့အကျော်အဲ့လိုဆိုတော့စေးကောင်းမှုဒီစေးသွားမှုကုံစုံသွားတာ ဟုတ်ကဲ့ အဲ့လိုစုံသွားပြီးတော့နောက်ရောက်တော့အဆင်မပြေဘူးမပြေတော့အမှဒီစေးလေးကကောင်းတယ်ပေါ့နော်တောက်ကြည့်အောင်ဆိုပြီးတော့ဟိုနမူနာလေးပြတော့အဲ့လိုလေးတောက်ကြည့်လိုက်တော့တပြေးနဲ့မျက်လုံးကနည်းနည်းပြူလာတယ် ဟုတ်ကဲ့ မျက်ရည်လေးပါလေးလေအပူရည်လေးပါလေးလေမကြတော့ ဟုတ်ကဲ့ သူကတဘူးတော့ကုံတော့နည်းနည်းတိတာပေါ့ ဟုတ်ကဲ့ နောက်နှစ်ဘူးသုံးဘူးကုံတော့ပင်ကိုယ်တိုင်းပြန်ဖြစ်သွားတယ် ပြန်ဖြစ်သွားတယ် ဟုတ် မျက်လုံးကြီးမေးသေးရလားအရင် အရင်မေးတယ်လူတရားကိုကြည့်လို့ရှိရင်ဒီလိုလှန်ပြီးကြည့်ရသူကတိုင်းမေးသွားတာမျက်လုံးက ဟုတ် ဘ ကဲ့ က်တစ်ဖက်ကစားပြီးဖြစ်တယ်အဲ့ဘက်တော့ဘက်တစ်ဖက်ပြီးတော့ အဲ့ဒါသူကဖုန်းလည်းမကြည့်ဘူး TV တွေပါလည်းမကြည့်ဘူးသူကစပဲအာရုံဖိုက်လိုက်တော့အကြတော့ဟိုစေကန်းနေလဲစုံနေတော့ဟိုသွားလိုက်ပြီးသွားလိုက်တော့အဆင်မပြေဘူးဒီစေးလေးနဲ့ကြတော့လည်းအဆင်ပြေတယ်ဟိုပဂတိတိုင်းပြန်ဖြစ်သွားပေါ့ ပြန်ဖြစ်သွား စေးဘူးဟို၄၅ဘူးကုံတော့ ဟုတ်ကဲ့ရှင် အဲ့လိုမျိုးဒါပေမဲ့ဒီစေးကတော့ကောင်းပါပဲကောင်းတယ်အာရုံကြောအားနေတဲ့လူတွေမှန်တယ်များဆိုဒီစေးတောင်းရင်တော်တော်ကောင်းတယ် ဟုတ်ကဲ့ရှင်ဟုတ် နော်ဟိုအဆင်ပြေတယ် ဝီကားတက်ရတယ်စနောက်ကကျင်လာလို့တုံလာလို့အဲ့ဒီစိတ်ကြီးမတက်နိုင်ဘူးကားပေါ့ ဖေကားတွေမတက်နိုင်ဟုတ်ဟုတ် ထိုင်နာထားနာရလည်းစိတ်ကြီးပေါ့ ထိုင်တာထားကြဘလူးလက္ခဏာပြတော့ အိုင်ဒီလေးဆိုရင်တော်တော်နဲ့မထနိုင်ဘူးလူတွေပါနာအကျော်တွေပါပါမှာပေါ့ ဟုတ်ကဲ့ရှင် အကျော်တွေပါတော့အကျော်တွေအားနေတော့အဲ့လိုထိုင်ပြီးရင်မထနိုင်တော့ ဟုတ်လားသမီးအဲ့လိုဖြစ်တာ ထိုင်ရင်လည်းသူကအကြာကြီးရဲ့အဲ့လိုမျိုး
အခုကတော့အဆင်ပြေသွားတယ် ဘာမှကိုမဖြစ် ဘာ တော့ မှမဖြစ်တော့ အာမပြီးလို့ရတယ် တော့ TV တောင်ကြည့်လို့ရတယ်ဟုတ်ပြီဟုတ်ပြီ ဘူးကျော်စာလဲကျွမ်းကျင်တယ် TV လဲကျွမ်းကျင်တယ် ဟုတ်တယ် ဟို ဟုတ် မှာတက်ပြလိုက်သာသမီကတက်ပြလိုက်တက်နာ အရင်တော့အဲ့လိုလေကားကိုမတက်နိုင် ဟုတ်တယ် ဟိုထိုင်ပြီးထိုင်လည်းမရဘူးပေါ့တမီးဟောတမီးနော်အခုတော့ရသွားပြီအတက်ဆင်းလည်းရသွားပြီထိုင်တာထားလည်းရသွားပြီမျိုးလုံးလည်းမပိတ်တော့ဘူးလားတမီးပုံမှန်တိုင်းပဲအခုကတော့လေ ဟုတ်ပါတယ်ကျမလူမလေးကအရင်တော့သူမျက်လုံးဆိုရင်ဒါမှီးနေတာပါဒီမိမိစီလေးတောက်လိုက်မှမျက်လုံးနဲ့ပင်ကိုလေးပြန်ဖြစ်သွားတယ်ပြီးတော့ခန္ဓာကိုယ်အကျော်ရှင်နဲ့အကုန်လုံးအဆင်ပြေသွားတယ်ဒီမျက်လုံးဝေဒနာနဲ့ပတ်သက်တဲ့လူအာရုံကြောအားနေတဲ့လူတွေမှန်တယ်မြဒီမိမိစီလေးကိုပဲတောက်သုံးကြပါလို့ကြေညာလိုက်ပါတယ် အန်တီကအခုလိုဖြစ်ပြရတဲ့လည်းကျေးဇူးများကြီးတင်ပါတယ် ဟုတ်ကဲ့ပါကျေးဇူးများတင်ပါတယ်မိမိစီကိုလည်းကျေးဇူးတင်ပါတယ်ဒါလူလေးဆွေးကောင်းတာလေးလုပ်ပြီးတဲ့